အတိတ်ဆိုတာကိုရှင်းအောင်ထားဖို့မဟုတ်ပဲသင်ခန်းစာယူပြီးစစ်သွားနိုင်မို့လို့တဲ့အကြောင်းတစ်ချိန်လုံးကကို့အတွက်ကိုလုပ်ခဲ့တဲ့လူတွေဟာအခုအမြင်ကျယ်လာပြီးတော့တိုင်းပြည်အတွက်လှုပ်ပေးခြင်းနဲ့ဆန္ဒမျိုးမရှိတော့ဘူးလားဆိုတဲ့အကြောင်းပြီးခဲ့တဲ့2016ခုနှစ်အောက်တိုဘာလ22ရက်နေ့မှာနေပြည်တော်မှာကျင်းပတဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံပွဲအခမ်းအနားမှာနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်ဒီမေကွန်းဟာမြန်မာနိုင်ငံအပေါ်ရှမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေကိုအမေရိကန်နိုင်ငံကရုပ်သိမ်းပေးလိုက်ပြီးမကြမီပထမအုပ်ချုပ်အချိန်ပြောကြားခဲ့တဲ့သမိုင်းဝင်မေကွန်းဖြစ်ပါတယ်ဒီတစ်ပတ် DPP စီးပွားရေးဒီဘိတ်မှာဆွေးနွေးသွားမယ့်အကြောင်းအရာကတော့ဆန့်ရှင်လွန်ကာလစီးပွားရေးအလားအလာကောင်းနေထွက်နေရပြီလားဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်ကျွန်မအမင်းမြတ်အေးပါမင်္ဂလာပါရှင်ဒီပီစီးပွားရေးတပိတ်စီစဉ်ကအကျိုးဆိုပါတယ်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့ဆန့်ရှင်းလွန်ကာလမြန်မာစီးပွားရေးမှာအလားအလာကောင်းနေတွေ့နေရပြီလားဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်ကျွန်မပထမဆုံးအနေနဲ့စပီကာတွေနဲ့မိတ်ဆက်ပေးပါမယ်ပထမဆုံးမိတ်ဆက်ပေးခြင်းနဲ့စပီကာကတော့ဦးမောင်မောင်ခေါ်ဦးပြည်သက်ညွန့်ဝေဖြစ်ပါတယ်ဥက္ကဋ္ဌမြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားများအဖွဲ့ချုပ်ဖြစ်ပါတယ်ဒုတိယမိတ်ဆက်ပေးခြင်းနဲ့ပန်နယ်ကတော့ဦးအောင်သူငင်းဖြစ်ပါတယ် Institute for Strategy and Policy ရဲ့ Training Director ဖြစ်ပါတယ်ကျွန်တော်တို့အခုအစီအစဉ်ကိုစကြအောင်ပါပထမဆုံးအနေနဲ့ဇေယျဥမမောင်ကိုပဲအရင်ဆုံးမေးချင်ပါတယ်မြန်မာနိုင်ငံပေါ်မှာဆန့်ရှင်ရှမှတ်ဖို့ဆိုပြီးတော့ဇေယျတို့ကြိုးစားခဲ့တာလေပေါ့ဘာကြောင့်ပထမလှုပ်ဆောင်ခဲ့လဲဆိုတာနဲ့ပတ်သက်ပြီးပထမဆုံးအနေနဲ့ပြောပေးပါဆရာလက်နဲ့မကင်တဲ့အကြမ်းမဖက်တဲ့ဒီဖိအားပေးမှုကိုရအောင်ကျွန်တော်ကြိုးစားတာပေါ့နော်ကြိုးစားတဲ့နေရာမှာလဲကျွန်တော်တို့ကအဲ့ဒီအချိန်တုန်းကမြန်မာပြည်မှာရှိတဲ့ဒီအလုံမအခွင့်အရေးချိုးဖောက်ခံရမှုနောက်တစ်ခါအများအနာလဲမယ်ဆိုရင်တော့ပေါ်တာဆွဲတဲ့ကိစ္စအဓမ္မလုံဝပေးပေါ့နော်နောက်တစ်ခါခလေးစစ်သားဆိုတဲ့ကိစ္စတွေပပြောက်အောင်ကျွန်တော်တို့ကဖိအားဘယ်လိုပေးမလဲဆိုတာဟာကိုကျွန်တော်ရှာကြံပြီးတဲ့နောက်မှာစီးပွားရေးပေးဆမှုသည်ကျွန်တော်တို့ကအကြမ်းမဖက်တဲ့လက်နက်တစ်ခုနဲ့တုံးဖို့ဆိုတာကိုကျွန်တော်တို့စဉ်းစားပြီးတော့လုပ်တဲ့ကိစ္စဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီစာချင်းကိုပိတ်လိုက်တဲ့အတွက်ကြောင့်မလို့စီးပွားရေးရာတိုင်းပြည်မှာထိခိုက်တာမျိုးတွေရှိတယ်လို့လည်းပြောကြတာရှိတယ်ဆိုတော့ဒီစာချင်းနဲ့စီးပွားရေးတိုးတက်တာနဲ့ကြာစင်တာနဲ့တိုင်းရိုက်ပတ်သက်မှုရှိမရှိဆရာမြင်လေးနည်းနည်းတော့ပြောပေးပါရှိပါတယ်ကျွန်တော်တို့ကအဲ့ဒီအချိန်လောက်ကတော့ပြီးခဲ့တဲ့နှစ်ပိုင်းအထိပေါ့နော်ကျွန်တော်တို့စီးပွားရေးကမြန်မာပြည်မှာချမ်းသာကြွယ်ဝမှုကတော်တော်လေးကွာခြားနေပါတယ်လူနည်းစုတစုသာလျှင်စီးပွားရေးအောင်မြင်တိုးတက်နေဝင်ငွေရှိနေတယ်ပေါ့နော်ခေတ်ခေါ်တော့ဂွင်ပေါ့ဗျာရရှိတဲ့အခွင့်အရေးပေါ်မှာမူတည်ပြီးတော့လှုပ်ဆောင်သွားတဲ့လူတွေဒီအရန်ချမ်းသာသွားပြီးတော့တနိုင်ငံလုံးကိုကြည့်မယ်ဆိုရင်တော်တော်လေးဆင်းရဲနေတယ်လူနေမှုဆင်းရဲကြနေတယ်ဆိုတော့တွေ့တယ်ဒါကြောင့်အဲ့ဒီအနေအထားကိုပြောင်းဖို့အတွက်ကိုကျွန်တော်တို့ကလူနည်းစုတို့ထိအောင်တဲရောက်မှုရှိအောင်ကျွန်တော်လုပ်ရတယ်ဆိုတဲ့ကိစ္စဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆန်ရှင်ဖြေချော့ပေးတဲ့နောက်ပိုင်းမှာစီးပွားရေးရတိုးတက်လာတဲ့အကြောင်းလေးဆရာစမြင်နေရပြီလားဂန္ဓာအလိုက်တော့မြင်ရပါတယ်ဟုတ်ကဲ့ဂန္ဓာလိုက်မြင်တယ်ဥမာပေါ့နော်အထေချုပ်လုံကအထေချုပ်လုံကဆိုရင်2012ခုနှစ်တုန်းကသူတို့ရဲ့ပြည်ပထုတ်ကုန်သည်တန်း900ကျော်ရှိပါတယ်အခု2016အဆုံးမှာဆိုလို့ရှိရင် 1.8 billion ကတိကဏ္ဍဖြစ်သွားပါပြီဆိုတော့ဒါပေမဲ့ပြည်ပပို့တဲ့ကိန်းကဏ္ဍတော့ကြီးလာပြီးတော့အလို့သမားတွေအနေနဲ့တက်လာပြီလားလို့ပြန်ကြည့်မယ်ဆိုတော့ကျွန်တော်ဒါမေးခွန်းရှိတယ်ဆိုတော့ကျွန်တော်ဒါကဏ္ဍတစ်ခုကိုကျွန်တော်ပြောပါမယ်ဟုတ်ကဲ့ကောင်သူငယ်ကိုမေးချင်ပါတယ်အခုစီးပွားရေးရဆန့်ရှင်ဖွင့်ပေးတဲ့ဘိုင်းမှာမြန်မာနိုင်ငံရဲ့ပို့ကုန်တွေတိုးတက်လာတယ်ဆိုတဲ့အပိုင်းကိုကောင်သူငယ်လက်ခံလား JICA လို့ခေါ်တဲ့ဒီဂျပန်ဘက်ကနေပြီးတော့သူတို့ဟိုသုတေသနလုပ်ထားတဲ့ဟာတွေရှိပါတယ် export လုပ်တဲ့ကိစ္စပေါ့နော်ပြည်ပပို့ကုန်ကိုတင်ပို့တဲ့ကိစ္စကပြီးခဲ့တဲ့နှစ်20လောက်အတွင်းပြန်ကြည့်ရင်ပေါ့အာဆီယံထဲမှာကျွန်တော်တို့အနိုင်ဆုံးဖြစ်ဆိုတာကကျွန်တော်တို့စီကတင်ပို့တဲ့ကိစ္စကသိနေပါတယ်အဲ့တော့နောက်တစ်ခါပြန်ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့စီကနေနိုင်ငံသားတင်ပို့တဲ့ဟာအများစုကတယံဇာတာပေါ်အခြေပြုပါတယ်ရေနံသဘာဝတံငွေဒီရရတဲ့ငွေရပုံများပါတယ်ကျွန်တော်တို့ဒီအခုစီးပွားရေးပိတ်ဆို့မှုတွေဖွင့်လိုက်တယ်ပေါ့ဖွင့်လိုက်ပြီးတဲ့နောက်ပိုင်းမှာရောဒီခုနဂျပန်ပညာရှင်ကိုဂျီကူဘိုဆိုတာသူသုံးသချက်ကသူကတွက်ချက်လိုက်တော့ကျွန်တော်တို့တကယ်တင်ပို့နိုင်တဲ့ potential လို့ခေါ်တာပေါ့အလားအလာရဲ့၅ဘုံလုံးလောက်ပဲအဆုံးချနိုင်တယ်လို့ပြောပါတယ်ဟုတ်ကဲ့အဲ့လိုဖြစ်တာဘာကြောင့်ဖြစ်တာလို့တင်လဲကျွန်တော်တို့တိုင်းပြည်မှာကဒီလူဦးရေ 25,000 ခန့်နှုန်းလောက်ကဒါဆင်းရဲမှုမြင်အောင်မှာရှိပါတယ်နောက်တစ်ခုကကျတော့လူအများစုကစိုက်ပျိုးရေးကဏ္ဍမှာပဲအလုပ်လုပ်နေနေသေးတယ်ဆိုတော့နောက်တစ်ခုကကျတော့ကျွန်တော်တို့ရဲ့ပြည်ပပုဂ္ဂိုလ်အများစုကသယံဇာတာတို့ကျွန်တော်တို့ရေနံသဘာဝဓာတ်ငွေပေါ့ဒါမျိုးပဲများပြီးတော့တကယ်ကျွန်တော်တို့သယံဇာတာမဟုတ်သောအခြားပြည်ပပုဂ္ဂိုလ်ပေါ့ဆိုတော့အိတ်ကန္တာတွေမှာကျွန်တော်အားနည်းနေတာတွေ့ရတယ်။အဲ့တော့မြန်မာနိုင်ငံအပုတ်ကုံကတော့ကြာစင်းနေတာပေါ့။ဟိုအစိုးရကပြောတဲ့စကားအများအားရှိပါတယ်။သူတို့ကနှစ်ပေါင်း90လောက်ပျက်စီးနေတဲ့အင်အိုအင်ဟောင်းကြီးကိုပြန်ပြီးတော့အဖက်ဆယ်နေရတဲ့အတွက်ပြင်ဆင်နေရတဲ့အတွက်ကြောင့်မို့လို့စီးပွားရေးကလည်းတိုးတက်တဲ့လောက်မတိုးတက်ဘူးလို့ပြောထားပါတယ်။အဲ့ဒါကိုအကောင်အထည်လက်ခံလား။ကျွန်တော်မြင်တာအစိုးရရဲ့ဒီစီးပွားရေးမဟာဗျူဟာပေါ်မူတည်ပါတယ်။
ဆိုတော့ကျွန်တော်တို့ဘယ်လူကဏ္ဍမျိုးကိုကျွန်တော်တို့ကမြင့်တင်มาလဲဆိုတော့ဘယ်လူကဏ္ဍကိုအစိုးရကအားပေးมาလဲပေါ့เนาะဆိုတော့တစ်ဖက်ကကြတော့လေခုနကျွန်တော်တို့ပြောခဲ့တဲ့ဆင်းရဲမွဲတေမှုပေါ့ဆိုတော့ပြည်သူအများစုကဆင်းရဲနေတဲ့အချိန်မှာကျွန်တော်တို့ကဒီသူတို့ရဲ့ဆင်းရဲမွဲတေမှုကိုတက်လာအောင်လေဟိုဘာခေါ်မလဲလွတ်မြောက်အောင်ပေါ့เนาะဆိုတော့ဒါကိုဝိုင်းကူဖို့တာဝန်လည်းရှိပါဟုတ်ကဲ့ဒီညမှာဥပမာကိုမေးချင်ပါဆင်းရဲမွဲတေမှုပပျောက်ရေးလုပ်တဲ့အခါမှာအရင်တုန်းကဒါထုတ်ပြန်ထားတာရှိတယ်ဒါဦးသိန်းစိန်ဆိုကလက်ထက်တုန်းကမြန်မာနိုင်ငံရဲ့ဆင်းရဲမွဲတေမှုနှုန်းကတရက်ကိုတက်တမ $25 အောက်မှာရောက်နေတဲ့လူက26ရာခိုင်နှုန်းရှိတယ်လို့ပြောခဲ့တယ်ပေါ့နော်ဒါလက်ရှိအစိုးရလက်ထက်မှာတော့မထုတ်ပြန်သေးဘူးအဲ့တော့မြန်မာနိုင်ငံရဲ့ဆင်းရဲမွဲတေမှုကျဆင်းအောင်ဆိုပြီးတော့အစိုးရမှာ policy တရက်အနေနဲ့လုပ်နေတာမျိုးဆရာတွေ့ရပြီလားပြောကြတာတော့ရှိတာပေါ့နော်သို့တော့ကျွန်တော်တို့က policy အနေနဲ့လည်းရှိတယ်လို့တော့ကျွန်တော်ထင်ပါတယ်သို့တော့ theory ရသွားနေတာလဲဆိုင်လက်တွေ့ကိုကျွန်တော်တို့အားလုံးဝိုင်းလို့ဖို့လိုတယ်လို့တော့ကျွန်တော်မြင်ပါတယ်။နောက်တစ်ခုကအစိုးရလို့တော့ကျွန်တော်တခုတည်းမပြောချင်ဘူး။ကျွန်တော်တို့မှာသုံးပွင့်ဆိုင်ပေါ့အစိုးရကောအလို့ရှင်ကောအလို့သမားကောကအားလုံးကိုဝိုင်းပြီးတော့ပြုပြင်မှပြောင်းလဲမှကျွန်တော်တို့ရဲ့အမြင်တွေပေါ့နော် attitude တွေပေါ့ attitude တွေကိုပြောင်းလဲမှသာလင်ကျွန်တော်တို့ဒီဒါကတိုးတက်လာမယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့အခုဆန်ရှင်ဖွင့်ပေးလိုက်တဲ့အပိုင်းမှာတော့ပြောင်းလဲတာတွေလည်းရှိတယ်အဲ့တော့ဘယ်သူတွေပြောင်းလဲသွားတာလဲဆရာကျွန်တော်ကတော့အလုသမားဘက်ကဆိုအလုသမားအနေထားကိုပြောမယ်ဆိုရင်ပေါ့နော်ဥပမာဆိုကျွန်တော်အလုသမားအခြေခံဥပဒေတွေပြောင်းလဲဖို့မှာအလုသမားတွေပါဝင်ဆွေးနွေးနေတာရှိတယ်အနေဆုံးလောက်ခလားစာတတ်မှတ်တဲ့ထားမှာအလုသမားကိုယ်စားလှယ်တွေပါနေတာရှိတယ်အဲ့တော့နောက်တော့အလုရှင်လုသမားစာချုပ်ချုပ်တဲ့နေရာ employment contract EC မှာဆိုရင်ကိုယ်မကြိုက်တာကိုပါဝင်ဆွေးနွေးခွင့်ရှိတယ်ဆိုတော့ကျွန်တော်တို့က political change ပေါ့အဲ့ဒီမှာကြည့်မယ်ဆိုရင်တော့အလုသမားတွေအနေနဲ့ကငွေတော့ချက်ချင်းမတိုးလာဘူးပေါ့နော်သို့တော့လုပ်ငန်းစဉ်တွေမှာပါလာရတဲ့အနေအထားရှိတဲ့အတွက်ကြောင့်အနာဂတ်9နှစ်10နှစ်ဆိုရင်တော့ကောင်းလာမယ်ဆိုတဲ့အနေအထားကိုတော့ကျွန်တော်ကတော့မြင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါဆရာအဲ့တော့ကောင်သူကြီးအခုပြည်သူတွေကဆင်းရဲနေတယ်ဘာကြောင့်ဆင်းရဲနေလဲရှင်တွေကလည်းကောင်းလာတဲ့ဒီမိုကရေစီစိုးရတက်လာတဲ့အတွက်ကောင်းလာဆိုဘာကြောင့်ဆင်းရဲနေရလဲအကြောင်းချက်ပေါင်းစုံရှိပါတယ်ဆိုတော့အဲ့တော့အထူးသဖြင့်တော့ဆင်းရဲလဲဆိုတော့ကျွန်တော်တို့ဝင်ငွေနဲ့တိုင်းတာပါဆိုတော့အဲ့တော့ဝင်ငွေပြည်သူအများစုကဝင်ငွေနည်းနေသေးရင်ဒါဆင်းရဲတယ်လို့သတ်မှတ်လို့ရပါတယ်အစောပိုင်းတော့ဒီဇမပြောသွားတဲ့ဟာရှိတယ်ဆိုတော့ဒီနိုင်ငံတော်အတိုင်းအမြံပုံကူကဒီစီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့တဲ့အချိန်မှာပြောတယ်မိကုန်ပေါ့ဆိုတော့ကျွန်တော်မြင်တာကအဲ့ဒါကသူပြောတဲ့ theory ကကျွန်တော်တို့ခေါ်တာ trickle down theory လို့ခေါ်တယ်ဒီချမ်းသာပြီးသားလူစုကိုကျွန်တော်တို့ကရေဖြည့်ပေးလိုက်တော့ပေါ့နော်ခွက်တစ်ခုကိုရေဖြည့်ပေးလိုက်ရင်နောက်ပစိုးမျိုးရှန်ကျသွားရင်ကျန်တဲ့ပြည်သူတွေစီရောက်သွားမယ်ဆိုတဲ့ theory မျိုးပေါ့အခုကရေရှန်ကျတဲ့အစဉ်ရောက်သွားပြီလားမရောက်သေးဘူးလားအခုချိန်ကြီးတော့ကျွန်တော်ရေရှန်ကျတယ်လို့တော့မထင်သေးဘူးရေရှန်ကျတယ်အဲ့တော့ဆရာsanction ဖွင့်ပေးလိုက်တာစောတယ်လို့များဆရာတွေးမိတာမျိုးရှိသလားမစောပါဘူးသို့တော့ sanction ဖွင့်တယ်ဆိုတာဟာ ਨੇ တခုတည်းနေကျွန်တော်တို့ကပြောင်းနေလို့မရဘူးလေပြောင်းလဲမှုကိုလိုချင်ကိုလည်းဝင်လို့ဖို့လို့အစိုးရကလည်းဥပဒေတွေပြင်ပေးဖို့လို့ဥပမာကျွန်တော်ပြောမယ်ပေါ့ဗျာကျွန်းတစ်ကိုကျွန်တော် Denmark နိုင်ငံမှာဝယ်တော့ပုံမှန်ပြရဘာဖြစ်လို့လဲဆို transparency ကျွန်တော်တို့ကအတ္တမလိုအပ်ပြီးရှိလားကလေးလုံသမားပါလားဆိုတာတွေကိုကျွန်တော်မပြနိုင်တဲ့အတွက်ကြောင့် Denmark ကကျွန်တော်မဝယ်တော့ဘူးကျွန်တော်တို့ဒီစီးပွားရေးပိတ်ဆို့မှုကိုဖယ်လိုက်ပြီမြဲကျွန်တော်အပြည့်ပေးဆိုင်ဈေးကွက်ကိုဝင်ခြင်းနဲ့ဆိုရင်ပြည်ပဆိုင်ရာဈေးကွက်ကလိုအပ်တဲ့သတ်မှတ်ချက်တွေကိုတော့ကျွန်တော်တို့ပြင်ရမယ်ဆိုတော့ခံယူဖို့လိုတယ်။နှမွေငါအကောင်းဆုံးပဲထိုင်နေရင်တော့ဘယ်သူမှလာမှာမဟုတ်ဘူး။ဟုတ်ကဲ့။ကျွန်တော်ဦးနာပြောထားတဲ့အထည်ချုပ်လုပ်ငန်းမှာဆိုရင်ပတ်စံဒီဝင်ငွေကျွန်တော်ရောင်းရတဲ့ export နဲ့စတက်လာပြီ။သို့တော့အခြေခံလစာမပေးတဲ့စိတ်ဝင်ရှိနေသေးတယ်3600။ကျွန်တော်တို့အဲ့လိုစိတ်ထားကိုမပြင်နိုင်ဘူးဆိုရင်ဈေးကွက်ထက်မှာဈေးကွက်ဖွင့်စည်းပွားရေးဖြစ်ပေမဲ့တခြားနိုင်ငံတွေနဲ့ကျွန်တော်ပြိုင်နေမှာမဟုတ်ဘူး။ကျားဆိုလိုတာကစီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်ဥပဒေတွေရဲ့အခမ်းကဏ္ဍအရန်ရေးပါတယ်လူလောလောဆယ်မှာအစိုးရကဥပဒေတွေကိုပြန်ပြီးပြင်ဆင်တာမျိုးရေးဆွဲတာမျိုးမလုပ်နိုင်သေးဘူးဒါကိုပြောချင်တာလားရေးဆွဲနေတယ်လုပ်နေတယ်ဟုတ်ဟိုကျွန်တော်ဦးနာပြောတော့ရေးဆွဲတဲ့အထက်မှာအလို့သမားတွေလည်းပါတယ်လို့ရှင်လည်းပါအရင်တော့အစိုးရတစ်ခုပဲဖြစ်သွားတော့ဗောနော်အရင်ခေတ်တုန်းကဆိုရင်သို့တော့အခုက3ပွင့်ဆိုင်လို့ရှင်လို့သမားအစိုးရဒီဒါကိုပြုပြင်နေတာတွေဖြစ်တယ်သို့တော့ဒီဥပဒေတွေအတိုင်းသမတ်ချက်တွေအတိုင်းလိုက်နာဖို့လိုတယ်မလိုက်နိုင်အရေးယူဖို့ဆိုတဲ့ကိစ္စမှာကျွန်တော်အားနည်းနေသေးတယ်ဟုတ်ကဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ခံယူချက်တွေကိုပြောင်းဖို့လိုတယ်လို့ကျွန်တော်ပြောတာပါဟုတ်ကဲ့ပါကျွန်တော်တို့ခံယူချက်တွေဆိုတာကလွှတ်တော်တို့အစိုးရတို့အားလုံးပါလုံရှင်ကောအလုသမားကောအခြေခံအလုသမားအစဟုတ်ကဲ့ဥပမာကျွန်တော်လမ်းမှာပြောမယ်ဆိုရင်ပေါ့ဗျာဘတ်စကားတွေကိုပတ်ဆံမပြီးပဲတိုးတက်ပြီးဆင်းသွားလူရှိနေသေးတယ်အဲ့ဒါမဟုတ်သေးဘူးလေဒါရည်စရာမဟုတ်ဘူးအမိုက်ပြချလို့ရေပိတ်တယ်ဆိုတဲ့ကိစ္စဒါရည်စရာမဟုတ်ဘူးဒါတွေကဘာမှခက်တဲ့ကိစ္စတော့မဟုတ်အကုန်ဝိုင်းလို့ရင်ကျွန်တော်အစိုးရတခုတည်းလို့မပြောဘူးဟုတ်ကဲ့ပါအဲ့ဒါကိုပြောတာဟုတ်ကဲ့ဥပဒေပိုင်းနေမှာဥမာဆိုလို့ရှိရင်တောင်ကိုရီးယားလို့သွားခဲ့တဲ့ model လည်းရှိပါတယ်ဒါအကုန်လုံးလည်းသိတာပေါ့တစ်ဖက်မှာဒီမိုကရေစီကိုသွားနေတဲ့တပြိုင်တည်းထဲမှာပဲတခါ regulation တွေကိုစီးမြင့်ဥပဒေကိုချော့ပေးသွားတဲ့အပိုင်းတွေလည်းရှိတယ်ဟိုမြန်မာနိုင်ငံရဲ့အနေအထားကိုကြည့်လိုက်တဲ့အခါကျ regulation တွေစီးမြင့်ဥပဒေကိုချော့ပေးတာမျိုးမတွေ့ဘဲနဲ့ထပ်ထပ်ပြီးကြက်နေတဲ့ပုံစံမျိုးများတွေ့နေရလားလို့နိုင်ငံတကာဘက်ကကြည့်မယ်ဆိုရင် consistent ဖြစ်ဖို့လိုတယ်ဥပဒေတွေကလှုပ်ထုံးလုံးကြီးတွေကခဏတစ်မျိုးပြောင်းခဏတစ်မျိုးပြောင်း
ဒါဖြစ်လို့မရဘူးအစိုးရဘက်ကလည်းတချို့မူဝါဒ policy တွေကဒီဇိုင်းမမှဖြစ်ဖို့လိုပါတယ်ဆိုတော့နောက်တစ်ခါကျတော့ဥပဒေတွေပြင်ဆင်တယ်ဆိုတော့ဥပဒေတွေလည်းဒါပြင်ဖို့လိုပါတယ်ဆိုတော့နောက်တစ်ခါကျတော့ဒီစီးပွားရေးကိစ္စနဲ့ပတ်သက်လို့ပြောရင်ပေါ့အစိုးရဘက်ကပို့ပြီးတော့အားထုတ်ဖို့လိုတယ်လို့ထင်တယ်အခုနိုင်ငံတကာခရီးတွေသွားတယ်သူများနိုင်ငံကခေါင်းဆောင်တွေသွားရင်သူ့နဲ့အတူကျွန်တော်တို့ဒီ business ဒီစီးပွားရေးသမားတွေတအုပ်ကြီးပါသွားပါတယ်ဆိုတော့အဲ့တော့ကျွန်တော်တို့စီကခေါင်းဆောင်တွေကနိုင်ငံတကာသွားတယ်စီးပွားရေးသမားတွေမခေါ်သွားဘူးမခေါ်သားတဲ့အခါဘာလဲဆိုတော့ကျွန်တော်တို့ chronic ကြောက်တဲ့ယောဂါပေါ့နော်ဒါလည်းဖြစ်နိုင်တယ်ဟုတ်ဒါ chronic တွေဘိုင်းပေါ့ဒါဆိုရင်ဆရာဟိုအသေးစားလုပ်ငန်းရှင်တွေကအစိုးရကလက်တွဲပြီးတော့မခေါ်သင့်ဘူးလားနိုင်ငံတကာကိုခေါ်တာတဲ့ဆိုင် SME ဆိုလို့ရှင်ပေါ့နော်အသေးစားအငယ်စားလုပ်ဆိုဆိုရင်ဒါတွေကိုကျွန်တော်တို့ဘယ်လိုအားပေးမလဲဆိုတော့ကျွန်တော်တို့ကိုငွေချေးတဲ့ကိစ္စပေါ့ကျွန်တော်တို့သိရတလောက်ပေါ့နော်ချီးမဲ့ပိုင်းရှိတယ်သို့တော့ကြီးတဲ့လူတွေအရင်လာယူသွားတာအများစုယူသွားတာနောက်ပိုင်းလူတွေချီးဖို့တက်ကနေသွားတယ်ပေါ့နော်ဆိုတော့အဲ့ဒါမျိုး complaint တွေရှိနေတယ်ဆိုတော့အဲ့ဒါမျိုးတွေမဖြစ်အောင်စီးကြက်မှုကအရေးကြီးပါတယ်ဟုတ်ကဲ့အဲ့ဒါပါဥမာပေါ့ဥမာနိုင်ငံရေးနဲ့တော့နည်းနည်းနွယ်တာပေါ့နော်ဥမာမြန်မာနိုင်ငံနဲ့ပတ်သက်လို့ရှိရင်ဟာအစိုးရကအပြည့်အဝလှုပ်ရှားလို့မရဘူး။ဘာကြောင့်လဲဆိုတော့ constitution ကြောင့်အရင်တုန်းကသွားတဲ့နိုင်ငံရေးပုံစံကိုကြည့်လိုက်မယ်ဆိုလို့ချင်းစံချင်ကိုဝှက်ဖက်တစ်ခုအနေနဲ့ကင်ထားတယ်။ဒါအတိုးလျှော့လုပ်တယ်ပေါ့။အခုကအကုန်လုံးအဲ့ဒီဝှက်ဖက်မရှိတော့ဘူးပေါ့။အကုန်လုံးဖွင့်ပေးလိုက်တဲ့အခါကျတော့အစိုးရလိုချင်တဲ့ပြောင်းလဲမှုတွေဖြစ်လာဖို့ဆိုတဲ့ကိစ္စဖြစ်နိုင်မှာမလား။ကျွန်တော်မြင်တာကတော့ဒီ2008ဖွဲ့စည်းပုံပေါ့နော်။ဆိုတော့ဒါအကန့်အသတ်တွေရှိတယ်တော့လက်ခံပါတယ်။ဆိုတော့ဒါပေမဲ့လည်းဥမာအဖြစ်စီးပွားရေးကဏ္ဍတို့တချို့ကဏ္ဍတွေမှာဒီ2008ဖွဲ့စည်းပုံကြောင့်အကြတဲဖြစ်တယ်ဆိုတာမျိုးတော့ကျွန်တော်လက်မခံချင်ဘူးပေါ့နော်ဟုတ်ကဲ့ဥမာကောင်စင်းကြီးကိုမေးချင်တယ်ဥမာဆိုမြေတော်တော်များများသိမ်းသွားကြတာတွေရှိတယ်ဒါအရင်အစိုးရလက်ထက်ကလှုပ်သွားတဲ့ဟာဒါတွေကိုသွားပြီးတော့ထိမယ်ဆိုတဲ့အခါကျ National Reconciliation နဲ့ညှိနေတယ်အမျိုးသားပြန်လည်တည်မြက်ရေးဆိုပြီးခေါင်းစဉ်တက်နေတယ်ဆိုတော့အဲ့ဒါကရောဘယ်လောက်ထိမှန်လဲဆိုတော့အဲ့တော့မြေကိစ္စတော့သိရှုပ်ထွေးပါတယ်နော်ကျွန်တော်တို့သိရသလောက်ဆိုလို့ရှိရင်အခုဒီမြေကိစ္စနဲ့ပတ်သက်တဲ့လှုပ်တဲ့ activist တွေပေါ့နော်ဒီတက်ကြွလှုပ်ရှားတဲ့သူတွေလည်းတော်တော်ခြေကုံလက်ပန်းကျသလိုဖြစ်လာတယ်။နောက်တစ်ခါကျတော့ဒီမြေကိစ္စကြောင့်ပဲတစ်ဆက်လည်းပြန်ပြောရင်ယင်းနှိမ့်နှံမှုအပတ်အပိုင်းကလည်းပြဿနာအများကြီးရှိပါတယ်။ဟုတ်တယ်။ဆရာယင်းနှိမ့်နှံမှုမလာလို့ကုံသွေးရေးကလည်းကြဆင်းအဲ့တော့တိုင်းမြေစီးပွားရေးကလည်းကြဆင်းပို့ကုန်တွေကနေပြီးတော့သွင်းကုန်တွေကများတဲ့ခါကျတော့ inflation ကလည်းပြန်ငွေကြေးတွေကလည်းဖောင်းပွားအဲ့ဒါတွေကလုံးချာလိုက်နေတဲ့အနေအထားကိုပထမဆုံးအနေနဲ့ဘယ်လိုဖြေရှင်းမလဲစပြီးတော့ကျွန်တော်ကတော့ယင်းနှိမ့်နှံမှုလာပါတယ်ခင်ဗျာ။ယင်းနှိမ့်နှံမှုလာတယ်ကျွန်တော်တို့ရေကမြေကမကောင်းလို့ပြန်သွားကြတာဟုတ်ကဲ့เนาะရေကမြေကမကောင်းလို့ဆိုတော့ကျွန်တော်တို့အများပြောတော့ infrastructure ပေါ့ဗျာမီးမကောင်းတာတို့စီမံလောက်ကောင်းတာလမ်းနဲ့တော့ပြောပြမိမယ်ကျွန်တော်ပြောတဲ့အဓိကကြတဲ့ဒီ rule of law ပေါ့ကျွန်တော်တို့ဥပဒေအရကျွန်တော်လုံးဝမဲ့ကိစ္စတွေကျွန်တော်မလုပ်နိုင်တာတွေအများကြီးရှိတယ်ပေါ့เนาะဟိုယင်းနှိမ့်နှံမှုလာမယ်ဆိုရင်တို့လိုတဲ့သတ်မှတ်ချက်တွေကျွန်တော်တို့ဒီ processing ဟို investment commission ကတော့ပဲယင်းနှိမ့်နှံ commission တော့မြန်တာပေါ့ဗျာဒါလုတ်ပေးလိုက်တယ်သို့တော့တကယ်လက်တွေ့သွားပြီဆိုရင်တော်တော်လေးခက်နေသေးတယ်ဟုတ်ကျွန်တော်ဒုတိယပိုင်းမှာဆက်ပြီးတော့ဆွေးနွေးပါမယ်အခုဒါဒီဘီစီးပွားရေး debate ကနေပြီးတော့တင်ဆက်ထားတဲ့သတင်းပေးပို့ချက်ကိုကြည့်ရအောင်ပါ transition that's taking place the economic reforms that are being initiated ဟိုနေရာပေါ်ချမှတ်ထားတဲ့စီးပွားရေးတန်ခတ်ပိတ်ဆို့မှုတွေကိုရုပ်သိမ်းပေးလိုက်တဲ့အကြောင်းသမ္မတအိုဘားမားရဲ့လက်မှတ်ပါတဲ့ထုတ်ပြန်ချက်ကို American ဘဏ္ဍာရေးဌာနက2016ခုနှစ်အော်တိုဘာလ9ရက်နေ့ကထုတ်ပြန်လိုက်ပါတယ်ဒီထုတ်ပြန်ချက်အရ2008ခုနှစ်ကချမှတ်ခဲ့တဲ့မြန်မာနိုင်ငံဆိုင်ရာပိတ်ဆို့မှုအဥပဒေပါဘဏ္ဍာရေးဆိုင်ရာကိစ္စရပ်တွေအပါအဝင်အခြားအတားအဆီးပိတ်ပင်မှုတွေကိုဖယ်ရှားပေးလိုက်တဲ့အတွက် OFAC ကထုတ်ပြန်တဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့စီးပွားရေးဆိုင်ရာရေးယူမှုတွေကိုပယ်ပြတ်သွားပြီဖြစ်ပါတယ်။ဒီလိုပယ်ပြတ်ရုပ်သိမ်းနဲ့ပေးလိုက်တဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံရဲ့စီးပွားရေးလုပ်ငန်းတွေအတွက်အလားအလာကောင်းတွေရရှိလာတော့မယ်လို့သုံးသပ်ကြတာမျိုးတွေတွေ့ရပေမဲ့အများစုကတော့ chronic တွေလို့အခေါ်ခံရတဲ့စီးပွားရေးသမားကြီးတွေနဲ့ဗိုလ်ချုပ်ဟောင်းတွေပဲမြန်မာစီးပွားရေးနယ်ပယ်မှာဆက်လက်ကြီးစိုးနေလိမ့်မယ်လို့ဝေဖန်ခဲ့ကြတာလည်းရှိပါတယ်။ဒေသသူချုပ်ကတော့စီးပွားရေးပိတ်ဆို့မှုရုပ်သိမ်းလိုက်တဲ့အကြောင်းထုတ်ပြန်ကြေညာလိုက်ုံနဲ့အကျိုးကျေးဇူးတွေချက်ချင်းပေါ်ပေါက်မလာနိုင်တဲ့အကြောင်းနဲ့နိုင်ငံတကာကုန်သွယ်မှုမှာ EU နဲ့ဖြစ်ဖြစ် American နဲ့ဖြစ်ဖြစ်မျှတတဲ့ကုန်သွယ်မှုဖြစ်မဖြစ်ကိုလည်းကြီးလေရှိကြောင်းပြောခဲ့ပါတယ်။ဒီချက်တွေကြောင့်ယင်းနှိမ့်နှံမှုမှာတိုးတက်မလာနိုင်သေးသလိုမြန်မာပို့ကုန်တွေ American ဈေးကွက်ကိုထိုးဖောက်ဖို့တော်လေးလုံယူအောင်မဲ့အနေထားလည်းရှိပါတယ်။ Chrony လို့အမည်ပေးခံထားရတဲ့စီးပွားရေးသမားတွေနဲ့အနာရှင်ဟောင်းတွေအပေါ်ပိတ်ဆို့မှုရုပ်သိမ်းပေးလိုက်တာဟာယင်ကြားသည့်စီးပွားရေးမူဝါဒကိုအကောင့်ထဲပေါ်တာဖြစ်မယ်လို့သုံးသပ်သူတွေရှိသလိုတစ်ဆက်တည်းမှာခရိုနီဆိုသူတွေနဲ့အတူတကွလက်တွဲပြီးမြန်မာစီးပွားရေးကိုတိုးတက်အောင်လုပ်နိုင်ပါမလားဆိုတဲ့စိုးရိမ်မှုတွေလည်းရှိနေပါတယ်။တိတာထင်ရှားတဲ့တုံ့ပြန်မှုတစ်ခုကတော့ပိတ်ဆို့မှုရုပ်သိမ်းပြီးမကြခင်တရုတ်ဘက်ကိုသွင်းတဲ့ပို့ကုန်တွေကိုအခွင့်အရေးတိုးကောက်ခဲ့တဲ့ဖြစ်ရပ်တွေပါ။အမေရိကန်ဘက်က GSP ဆိုတဲ့အခွင့်ကင်းလို့အခွင့်အရေးရဖို့ပြင်ဆင်နေချိန်မှာတရုတ်ကမြန်မာပို့ကုန်တွေအပေါ်အခွင့်တိုးကောက်လိုက်တဲ့သတင်းဟာပထဝီနိုင်ငံရေးအမြင်ရှိတဲ့ဝေဖန်သူတွေအတွက်စဉ်းစားစရာဖြစ်နေပါတယ်ခင်ဗျာ။